ထရိုက်တာနာကြီးကိုယ်တိုင်ပုံဖော်ရိုက်ကူးထားတဲ့မပီသေးဘူးငါတို့အလှည့်ချန်သေးတဲ့ဒေါ်လာရုပ်ရှင်ကိုနိုင်ငံတကာမှာမကြခင်ပြသသွားတော့မယ်လို့သိရပါဗျ။တရုတ်ရှင်ကိုထရိုက်တာနာကြီးကိုယ်တိုင်စီစဉ်ရိုက်ကူးပြီးတရုတ်ဆောင်အောင်မြင်မြန်တဲ့ပိုင်ဖြိုသူတို့ကအဓိကပါဝင်တရုတ်ဆောင်ထားတယ်လို့သိရပါဗျ။မပီသေးဘူးငါတို့အလှည့်ချန်သေးတဲ့ဒေါ်လာရုပ်ရှင်ကိုနိုင်ငံတကာဖန်
အမန်တရားကိုကြောက်ပြီးမလိုလားတဲ့ဆရာနာရှင်လာအောင်မှာအမန်တရားပါတယ်ဆိုရင်ရုပ်ရှင်ဖြစ်ဖြစ်ကဗျာဖြစ်ဖြစ်သချင်းဖြစ်ဖြစ်ရှင်သန်ဖို့ခက်တယ်လို့တရိုက်တာနာကြီးကပြောပါတယ်။စကိုင်းနိုင်ငံရွာလုံးကျွန်းမီရှုခံရတဲ့သူတွေဘုံဖို့ခြင်းနဲ့စာတင်ရတဲ့ကလေးတွေစုံနေတဲ့မြေကြီးမှာအိမ်နေရတဲ့အဖွားအဦတွေနဲ့ပြပုံထဲမှာမီးမလောင်လို့ကြံနေတဲ့ဆံကိုရွှေကောက်နေရတဲ့ပြည်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန